်ဒင်းမြို့မှာလဲပတ်နေတဲ့အနန်းစိုးထွက်ရွှေနဂါးဓမ္မီဩဇာဆက်ယုံကိုတိုင်းအစိုးရအဖွဲ့ကမနှက်ပြန်မှာကွင်းစင်းစစ်ဆေးမယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဒီကနေ့ပြောကြားလိုက်ပါတယ်မြေဩဇာဆက်ယုံရဲ့အနန်းစိုးတံကိုခံရတဲ့တွန်တေးမြို့ကံပတ်ရိုးကြီးရွာနဲ့ထန်းတပင်ရွာသည့်ကြီးရွာကဒေသခံအယောက်20လောက်ကဒီကနေ့ဇန်နဝါရီလ26ရက်နေ့မနက်9နာရီခန့်ကရန်ကုန်တိုင်းအစိုးရရုံးချီမှာအစိုးရအဖွဲ့တာဝန်ရှိသူတွေနဲ့တွေ့ခွင့်ရဖို့လာရောက်ဆောင်ဆိုင်နေကြပါတယ်။မနက်9နာရီခွဲမှာဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဆောင်ဆိုင်နေတဲ့သူတွေနဲ့လာရောက်တွေ့ဆုံခဲ့ပြီးအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ရွှေနဂါးဆက်ယုံပဝင်းကျင်ကျေးရွာတွေမှာရှိတဲ့ဒေသခံတွေကတော့အစိုးရအဖွဲ့ကလာရောက်စစ်ဆေးပေးတာတွေလုပ်တဲ့အပြင်ဆက်ယုံကိုပါပိတ်သိမ်းပေးဖို့ဆန္ဒရှိနေကြပါတယ်။ဝင်းကြီးချုပ်ဒီရုံးရှိကိုရောက်လာတယ်။ဆင်းလာတော့ကျွန်တော်တို့လမ်းအော်တော့အဲ့ဒါသူလာပြီးတော့ဒီတွန်းတင်းမြို့နယ်ရွှေနဂါးဆက်ယုံကိစ္စလာလို့မေးပါတယ်။ဟုတ်ပါတယ်လို့ပြောတဲ့အခါကျတော့သူ့အနေနဲ့မနှက်ပြန်ကိုဝင်းကြီးနှုတ်လာပြီးတော့ဆိုစစ်ပေးမယ်။ရုံးအဖွဲ့ကလည်းသူအကြောင်းကြားထားပါမယ်လို့ပြောပါတယ်။ပြီးတော့တပတ်ခါကျရင်သူကိုယ်တိုင်ကျေးရွာကိုလာပြီးတော့ဆိုမှဆင်းပြီးတော့ဟိုရွာတိုင်းနဲ့တွဲဆုံမယ်ဒီဆက်ယုံနဲ့ပတ်သက်ပြီးတော့ဆိုမှသူကိုယ်တိုင်ဆောင်ရွက်ပေးပါမယ်ဆိုပြီးတော့ဆိုမှခုနကပြောသွားပါတယ်ဗျကျွန်တော်ကတော့နံပါတ်1ဆက်ယုံပိတ်သိမ်းရေးပေါ့ဆက်ယုံပိတ်သိမ်းပေးရမယ်ဒီဆက်ယုံကကျွန်တော်တို့ဥပဒေနဲ့မညီညွတ်ဘူးပေါင်းချက်ထိန်းသိမ်းဦးစီးဌာနရဲ့ထောက်ခံချက် ECC လုံးဝမရှိဘဲနဲ့လက်ပတ်နေတာဖြစ်တဲ့အတွက်ဒီဆက်ယုံကိုချက်ချင်းကျွန်တော်တို့ပိတ်သိမ်းပေးရမယ်တွန်တေးမြို့နယ်ကလတန်းကျေးရွာမှာရှိတဲ့ရေအေးမြင့်နေမြေချောင်းများဖွံ့ဖြိုးရေးဦးစီးဌာနပိုင်းမြေ 28.00 ဧကပေါ်မှာတနစ်ကို3600ကျော်နဲ့မြမရွှေနဂါးစိုက်ပျိုးရေးစွမ်းအားစုကုမ္ပဏီကငှားရမ်းလုပ်ကိုင်နေတာဖြစ်ပါတယ်။အဲ့ဒီမြေနေရာကို2018ခုနှစ်ကနေ2020အထိ3နှစ်သက်တမ်းစာချုပ်နဲ့ငှားရမ်းပြီးနောက်2နှစ်ထပ်မံသက်တမ်းတို့က2022အထိငှားရမ်းခွင့်စာချုပ်ရှုပ်ဆိုထားတာဖြစ်ပါတယ်။မြမရွှေနဂါးစိုက်ပျိုးရေးစွမ်းအားစုကုမ္ပဏီကိုမြေနေရာငှားရမ်းခဲ့စဉ်ကဓမ္မီဩဇာရီအတင်းအကျပ်ပြုလုပ်တာနဲ့တူလောင်နာရီအတွက်ခွင့်ပြုငှားရမ်းခဲ့တာဖြစ်ပေမဲ့ရောဆက်ကြိတ်ခွဲထုတ်ပိုးတာတွေကိုပါလှုပ်ဆောင်နေတာကြောင့်ဆက်ရှင်ရဆိုင်ထားဖို့ရေအေးမြင့်နေမြေဆောင်များဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကဇန်နဝါရီ15ရက်နေ့ကအကြောင်းကြားထားတာပါဆက်ယုံလဲပတ်တာရနာထားဖို့ပြောထားပေမဲ့ဆက်ယုံပုံမှန်အတိုင်းလဲပတ်နေတာကြောင့်ကျန်းမာရေးထိခိုက်တာတွေပိုဆိုးလာတယ်လို့ကံပယုကြီးရွာကဒေသခံဒေါ်စန်းရင်ကပြောပါတယ်ဇကြောတွေလက်တက်တဲ့အန်နဲ့အန်နဲ့တခါတဲ့အန်ပြော့ပြစ်ဖို့နေတာပဲအဲ့မနာတဲ့အချိန်ကျရင်ဗျသူတို့နန်းတဲ့အခါကျရင်ချင်းအောင်အပိတ်ကိုထောင်းတယ်ချင်းအောင်အပိတ်ကိုထောင်းပြီးတော့ခဲတဲ့မှာကြားလို့ရှိရင်စောင်းပိုင်းခုလည်းမရဘူးအန်ထင်းထင်းမဆန်းနိုင်ဘူးပြနိုင်ရဖြစ်တယ်ရုပ်ကြိုးကြိုးပြောက်ကိုဖြစ်တာသိမလို့ခံစားရအဲ့ဒါသူကပြောလို့ရှိရင်အနားအခုထွက်လာပြန်လာထွက်လာအနားအမျိုးဆုံးပြန်လာတယ်ရွှေနဂါးနားခါတဲ့ဆူဆူပါပါအခုအနားအမျိုးဆုံးပြန်လာတယ်နှဲ့သူကနားတယ်နှဲ့သူကခံစားရအခုလိုမြေငါးစာချုပ်ပါအချက်တွေကိုကြော်လွန်လှောက်ဆောင်နေတာကဥပဒေအရအရေးယူနိုင်တယ်လို့စာချုပ်ဖြတ်သိမ်းတဲ့အထိအရေးယူမယူကတော့ဥဆောင်ရင်းနှင်းဆက်သွယ်ရေးဝန်ကြီးဌာနသဘောထားအပေါ်မူတည်တယ်လို့ရေအေးမြင့်နှင့်မိချောင်များဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကတည်ရပါတယ်။ရွှေတကားဓမ္မီဩဇာဆက်ယုံအတွက်တဘာဝပတ်ဝန်းကျင်ထိခိုက်မှုစမ်းစစ်ရှင်းအစီရင်ခံစာရေးဆွဲဖို့တတိယပုဂ္ဂလိကအဖွဲ့အစည်းဖြစ်တဲ့ HRD Environmental Training Service ကုမ္ပဏီကိုငှားရမ်းဆောင်ရွက်ခဲ့ပြီးဓမ္မီဩဇာထုတ်လုပ်ဖို့အတွက်မဟုတ်ဘဲတူလောင်မှုအတွက်သာငှားရမ်းခဲ့တာလို့ HRD ကုမ္ပဏီတာဝန်ရှိသူကပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကမြန်မာနိုင်ငံကိုပြောထားပါတယ်။ရွှေနဂါးဓမ္မီဩဇာဆက်ယုံစတင်လဲပတ်တဲ့2019နှစ်လယ်ပိုင်းကစတင်ကဆက်ယုံအနီးကျေးရွာတွေမှာအနံစိုးတံခံနေရပြီးဆက်ယုံကထွက်တဲ့အမုံတွေကြောင့်ကံပယူးကျေးရွာတောက်သုံးရေကန်ညဉ့်ဉန်ပြီးတောက်သုံးရေအခက်အခဲတွေနဲ့ကြုံတွေ့နေရတာကြောင့်ဆက်ယုံကိုပိတ်သိမ်းပေးဖို့ဒေသခံတွေကတောင်းဆိုထားပါတယ်ရှင်